ဒီတပတ်ရဲ့ blind audition stage စင်ကြီးတစ်ခုလုံးဟာလေပျော်ရွှင်စရာတွေနဲ့ပြည့်ညက်လို့နေပါပါပျော်လာရင်ကြည့်တူနဲ့ပြည့်ပြည့်ချူပြည့်ပြည့်ချူဆိုင်ခဲ့စိုးရဲကောင်းမလေးဘာကအဲ့လိုခုံခေါ်အဲ့လိုလုံးလိုက်တာအဲ့လိုတွေ့တာအဲ့ဒါလဲလာတာနောက်မှ3နာရီလေးည9နာရီမှာလက်လို့မခံဘဲစောင့်ကြည့်လိုက်ကြရအောင်ဗျာ